ီမလေးရေဘာလေးဖျန်းနေတာလဲတရားရာကနှုတ်ဓာတ်တင်းစင်နဲ့ transform ဖျန်းနေတာပါရှင်အာညီမလေးအခင်ဒီဖျန်းကြီးကဘယ်လောက်လောက်ကျယ်လဲနေမှာလဲတသမာ35ပါရှင်35တစ်ခါဖျန်းရင်ညီမလေးဆေးဖျန်းဖို့ဘယ်လောက်ကုန်ကြလဲမသိဘူးတစ်ခါဖျန်းလို့ရှင်ဆေးဖျန်းဖို့1500ကုန်ပါတယ်ရှင်ဘယ်လောက်စီစီထည့်ရတာလဲညီမလေးအပေါ5စီစီပဲထည့်တာပထမတော့က5စီစီကိုရေရေ20လီတာနဲ့ဖြော်ပြီးတော့ဖျန်းတာပါရှင်ဩဟုတ်ပြီအဲ့ဆိုပထမကုန်ကြစရိတ်ကပထမကုန်ကြစရိတ်က1500ပဲကုန်ပါတယ်ရှင်ဒုတိယအချိန်ဖြန်းတော့ညီမလေးဘယ်လောက်လဲဒုတိယအချိန်ဖြန်းတော့ကျွန်မ30 cc ထည့်ဖြန်းပါတယ်ရှင်ဟော30 cc ကြတော့ညီမလေးဘယ်လောက်ကုန်ကြသွားလဲဒုတိယအချိန်ကြတော့3000ကုန်သွားပါတယ်ရှင်အဲ့ဆိုဒါဆိုရင်ဘယ်နှစ်ချိန်လောက်ဖြန်းပြီးသွားပြီလဲဒီခင်းဟောဒီခင်းက3ချိန်ဖြန်းပြီးသွားပါပြီရှင်3ချိန်ဖြန်းပြီးတော့ညီမလေးမဖြန်းခင်နဲ့ပေါ့နော်ဖြန်းပြီးမှဘာဘယ်လိုမျိုးတွေထူကြပါလဲအခင်းကမဖြန်းခင်တော့ဆိုလို့ရှင်ဒီပင်တွေကအရွက်ဝါတွေကြီးပဲပေါ့နော်ဒီလိုအစိမ်းရောင်အရောင်တွေးတွေလည်းမမြင်ရဘူးဒီလုံးလေးဆိုလဲကောက်ကောက်လေးတွေပဲကြီးပါတယ်ရှင်ဒီ transform တုံးပြီးလိုက်တော့ခါကြတော့အညော့သားတွေရဲ့အရန်ကိုစိမ့်ပြီးတော့ကော့တက်လာတဲ့အပီးတွေကလည်းပြုတ်ခဲအောင်ပြီးပြောမှာအရှည်ကြီးတွေပဲကြီးပါတယ်ရှင်အဲ့တော့ဟိုကအလေးချိန်နေနေရောဘယ်လိုရလဲအလေးချိန်နေနေလဲဆိုလို့ရှင် transform မတုံးခင်တော့ကဆိုလို့ရှင်ခရီးသည်တပိတ်တာကို15လုံး16လုံးကြီးချိန်ရပါတယ်ရှင်ခု transform တုံးပြီးတော့10လုံးအလုံးဆုံးချိန်ရမှာ10လုံးပါပဲရှင်တခါခုရင်ဟိုကုန်ဟိုပါပေါ့နော်အလေးချိန်ဘယ်လောက်ရလဲ total ပေါ့အလေးချိန် transform မတုံးခင်တော့ဆိုလို့ရှင်တခင်းလုံးဒသမ35လုံးခူးတဲ့ချိန်မှာဒသမ35 8ကလား8ကပေါ့နော်35ခူးတဲ့ချိန်မှာဟိုပါချိန်40လောက်ရတယ်နော်ဒီနောက် transform ပြန်ပြီးတော့ခူးတော့ဘယ်နှစ်ချိန်လောက်ခူးပြီးတော့လဲ transform ပြန်တော့ transform ပြန်တော့တစ်ချိန်ခူးပြီးတော့ချိန်40လောက်ရတယ်အဲနောက်တစ်ချိန်ဖြန်းပြီးခူးတော့ချိန်80လောက်ရတယ်ခူးတတိယချိန်ဖြန်းပြီးခူးတာဒီဟိုပါပေါ့ချိန်300ကျော်လောက်ကိုတက်လာပါဘူး။ဟုတ်တယ်အဲ့ဆိုဟိုအထွက်ပိုးတိုးလာတယ်နော်။ထွက်ပိုးတိုးလာတာပါဟုတ်။အခုလဲအမအပင်အောက်ခြေလေးတွေမှာအသီးတွေအရင်ပြွနေတာပဲနော်ညီမလေး။ဟုတ်တယ်မအဲ့ဆိုဆောင်းရဲ့တကိုးတွေလေ။ဒါဆိုညီမလေးဘယ်နှစ်ရက်တစ်ချိန်လောက်ဒါကိုခူးမလဲညီမလေးတို့တော့။ဟိုပါပေါ့နှစ်ရက်ကိုတစ်ခါခူးပါတယ်ရှင်။အဲ့တော့ကိုလိုမျိုးတောင်သူတွေရောညီမလေးဘယ်လိုမျိုးဟိုပါပြပြခြင်းလေးလဲပေါ့နော်ထရန်ဆောင်းနဲ့ပတ်သက်ပြီးတော့ထရန်ဆောင်းနဲ့ပတ်သက်ပြီးတော့ကျွန်မထရန်ဆောင်းဖျန်းလာပြီးအရန်ကိုအကျိုးများတဲ့အတွက်ကိုလိုပဲတောင်သူတွေကိုဒီထရန်ဆောင်းလေးသုံးဖို့ဟိုပြောကြခြင်းပါလေဘာလို့လဲဆိုတော့ဒီစီကအရန်ကောင်းတယ်လေအရန်ကောင်းတော့ကြာတိနံထွန်းနှုံးလေးတအားတိုးတယ်အဲအကြောင်းမို့တောင်းတူပြီးအမြန်ဆုံးလေးနဲ့သုံးစီခြင်းပါလေရှင်ကျေးဇူးပါညီမလေးနော်ကျေးဇူးပါ